မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနီးအတွေ့အကြုံကင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ FVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး FVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့နိုဝင်ဘာလ28ရက်နေ့ဗုဒ္ဓဘုနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းအစီအစဉ်တွေကတော့တဆင်မြို့နယ်မှာရဲကြီးပြည်သူအုပ်ချုပ်ရေးဖွဲ့ကိုအများဆန္ဒနဲ့အညီဖွဲ့စည်းရေးတဲ့တင်ရခိုင်ပြည်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်အုပ်စုကြောင့်ပြည်သူ20ဦးသေဆုံးခဲ့ရတဲ့တဲ့တင်ဟင်္ဒရာထောင်မှာအကြမ်းဖက်စစ်ကောင်စီလက်ပါစီအချင်းဦးစီးဌာနဝန်ထမ်းကနိုင်ငံရေးအကျဉ်းသားကိုအယံမှုပြီးခြိုက်နှက်တဲ့တဲ့တင်နေပြီးတော့ MICC2 မှာအကြမ်းဖက်စစ်အုပ်စုခေါင်းဆောင်တွေရောက်ရှိနေတယ်လို့ကြိုတင်တဲ့တင်ရရှိအတွက်အသေးခံဒရုန်းတွေနဲ့တိုက်ခိုက်ခဲ့တဲ့တဲ့င်။နောင်ချိုမြို့နယ်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်တဲ့ကြောင့်ဒေသခံ18ဦးသေဆုံးပြီးတော့34ဦးထဏ်ရာရရှိတဲ့တဲ့င်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူတူတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့င်းကတော့တဆယ်မြို့နယ်မှာရကြီးပြည်သူအုပ်ချုပ်ရေးဖွဲ့ကိုအများဆန္ဒနဲ့ညီဖွဲ့စည်းရတဲ့တဲ့င်းမှာစကိုင်းတိုင်းရွှေဘိုခရိုင်တဆယ်မြို့နယ်ရဲ့ကြေးရွာတရွာမှာလူလူတွဲဆောင်ပွဲနဲ့ရကြီးပြည်သူအုပ်ချုပ်ရေးဖွဲ့ကိုအများဆန္ဒနဲ့ညီဖွဲ့စည်းရခဏကိုနိုဝင်ဘာလ26ရက်နေ့မနေ့ကပြုလုပ်ခဲ့ကြတယ်လို့တဆယ်မြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ထံမှသိရပါတယ်။အဆိုပါအပွဲမှာတဆယ်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ဒုတာဝန်ခန့်နဲ့တရင်တဆယ်ရီးမူတာဝန်ခံတို့ကကာကွယ်ရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးပြောကြားခဲ့ပါတယ်။အဲဒီနောက်ဗန္နာရေးတာဝန်ခံအခွင့်ဗန္နာရေးကိစ္စများပူးပေါင်းဆောင်ရွက်ကြရင်ရှင်းလင်းတာရုံးအဖွဲ့မှုမှရကြီးပြည်သူအုပ်ချုပ်ရေးရဲ့မူဝါဒများဖတ်ကြားရှင်းလင်းတာပြုလုပ်ခဲ့ပြီးတော့ရကြီးပြည်သူအုပ်ချုပ်ရေးဖွဲ့ကိုမူဝါဒနဲ့အညီအများဆန္ဒနဲ့အဆိုပြဖွဲ့စည်းခဲ့ပါတယ်။ဆက်လက်ပြီးတော့လူသားစာနာတာဝန်ခံနဲ့ပညာရေးတာဝန်ခံတို့မှလိုအပ်တာများကိုမှာကြတာတက်ရောက်လာသူတွေကသိရှိလိုတာများကိုမေးမြန်းတာနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများကပြန်လည်ဖြေကြားတာတွေပြုလုပ်ခဲ့ပါတယ်အခမ်းအနားကိုမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်မြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ဒုကောင်းဆောင်မြို့နယ်ပြည်သူလုံခြုံရေးတပ်ဖွဲ့ယာယီတာဝန်ခံမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့မှရုံးအဖွဲ့မူဗန်နာရေးမူစစ်တွေတာဝန်ခံပြည်သူရေးခွင်တာဝန်ခံဥပဒေတာဝန်ခံလူသားစာနာတာဝန်ခံပညာရေးတာဝန်ခံလူခွင့်ရေးဆိုင်ရာတာဝန်ခံရွှေဘိုခရိုင်တရင်တစဲရင်းမှုနဲ့ကျေးရွာမှာအိမ်အောင်ဆွဲလိုက်ပြည်သူ130ကျော်တက်ရောက်ခဲ့ကြတယ်လို့တစဲမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့ရခိုင်ပြည်နယ်မှာနိုဝင်ဘာလအတွင်းကြံဖက်စစ်အုပ်စုကြောင့်ပြည်သူ20ဦးသေဆုံးခဲ့ရတဲ့သတင်းကိုတင်ဆက်ပေးချင်ပါသေးတယ်။ရခိုင်ပြည်နယ်မှာနိုဝင်ဘာလအတွင်းအကြံဖက်စစ်အုပ်စုကြောင့်ပြည်သူ20ဦးထိသေဆုံးခဲ့ရတဲ့ဆိုတာနဲ့သေဆုံးရသူတွေကိုအမည်နဲ့တကွအတည်ပြုထားနိုင်တယ်လို့နိုင်ငံရေးကျင်းသားများကူညီစောက်ရှောက်ရေးတင် APP ထံမှသိရပါဗျ။နိုင်ငံရေးကျင်းသားများကူညီစောက်ရှောက်ရေးတင် APP ရဲ့ကောက်ယူထားတဲ့စင်းတွေရနိုဝင်ဘာလ1ရက်နေ့ကနေနိုဝင်ဘာလ26ရက်နေ့အတွင်းရခိုင်ပြည်နယ်မှာအကြံဖက်စစ်အုပ်စုကြောင့်မြို့သမီး9ဦးနဲ့အမျိုးသား12ဦးစုစုပေါင်း20ဦးသေဆုံးခဲ့ရပြီးတော့အမည်နဲ့တကွအတည်ပြုနိုင်ခဲ့လေလို့ဆိုပါတယ်။သေဆုံးသူတွေထဲမှာအသက်18နှစ်အရွယ်ကလေးငယ်6ဦးပါပြီးတော့သေဆုံးသူတွေထဲက19ဦးကလေချောင်းပစ်ခတ်မှုကြောင့်သေဆုံးခဲ့ရတာဖြစ်ပြီးတော့ကျန်တဲ့ဦးကတနက်နဲ့ပစ်ခတ်မှုကြောင့်သေဆုံးခဲ့ရတာဖြစ်ပါတယ်။လက်ရှိချိန်မှာရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးတော့ကွာမြို့နယ်မြောက်ပိုင်းတန်တွဲကွာရန်ကုန်ကားလမ်းမပေါ်ကပေ350ရှိတဲ့ခင်းမုံတထားကိုအကြံဖက်စစ်တပ်ကနိုဝင်ဘာလ25ရက်နေ့ညနေပိုင်းမှာမိုင်းခွဲပြီးတော့ဖျက်ဆီးလိုက်ပါတယ်။အရခတတော် AA ကဂွားမြုပ်ကိုတင်ပိုက်ဖို့အတွက်ထိုးစစ်ဆင်နေပြီးတော့တရားထိတ်နှစ်ဖက်မှာ AA တပ်ဖွဲ့လေးနဲ့အကြံဖက်စစ်တပ်တို့နေရာယူပြီးတော့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။အခုဆက်လက်တင်ဆက်ပေးမှာကတော့ဟင်္ဒလာထောင်မှာအကြမ်းဖက်စစ်ကောင်စီလက်ပါစီအချင်းဦးစီးဌာနဝန်ထမ်းကနိုင်ငံရေးအကျဉ်းသားကိုအယံမှုပြီးရိုက်နှက်တဲ့တဲ့မှာအကြမ်းဖက်စစ်ကောင်စီရဲ့ AR တိုင်းဟင်္ဒလာအချင်းထောင်မှာအယံမှုလာတဲ့အချင်းဦးစီးဌာနဝန်ထမ်းကနိုင်ငံရေးအကျဉ်းသားတအုပ်ကိုလင်မဆန်စွာရိုက်နှက်ခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ဟင်္ဒလာထောင်အဆောင်လေးအဆောင်မှုထောင်မှုကျတဲ့ဝင်းတင်ထားတဲ့အကြမ်းဖက်အောင်ကျော်မြင့်က
င်ဘာလ17ရက်နေ့ည7နာရီချိန်ထောင်ပိတ်ချိန်အဆောင်ပိတ်ချိန်မှာနိုင်ငံရေးအကျဉ်းသားကိုရှိုင်းထက်စောကိုနမည်ခေါ်ကအခန်းပြင်ကိုလက်ထုတ်ခိုင်းပြီးတော့အကြောင်းပြချက်မရှိရိုက်နှက်ခဲ့ပါတယ်။ရိုက်နှက်ခံခဲ့ရတဲ့နိုင်ငံရေးအကျဉ်းသားရှိုင်းထက်စောမှာအကြမ်းဖက်စစ်ကောင်စီရဲ့ပုံမှ50ည51ကတို့နဲ့မတရားဖမ်းဆီးကျဉ်းချခံထားရသူပါ။အကြမ်းဖက်စစ်ကောင်စီလက်အောက်ခံအကြီးဦးစီးဌာနရဲ့ထောင်ဝင်တဲ့အောင်ကျော်မြင့်ကအရန်မူလာချိန်တိုင်းနိုင်ငံရေးကျင်းသားတွေကိုမကြာခဏရိုင်းနှက်နေသူဖြစ်တာကို Political Prisoner Network မြန်မာကစုံစမ်းသိရှိထားတယ်လို့လည်းဖော်ပြထားပါတယ်။အခုလိုဥပဒေမဲ့ရန်ကားနေတဲ့ထောင်ဝင်တန်းကိုရှင်းတို့ရဲ့သက်ဆိုင်ရာတောင်းဝင်ရှိသူတွေကတားဆီးအေးအယူမှုမရှိတဲ့အပြင်ရှင်းနဲ့အရက်တောက်ဖို့တောက်ဖက်အကြမ်းဖက်ထောင်ပိုင်းတန်းစော်ထွေကိုတိုင်းကနိုင်ငံရေးကျင်းသားတွေကိုနှိတ်ကိုဖို့အမိတ်ပေးစီခိုင်းတယ်လို့ဆိုပါတယ်အနာသိအကြံဖက်စီအုပ်စုရဲ့လက်အောက်ခံပြည်ထောင်ဝင်ကြီးဌာနအချင်းဦးစီးဌာနရဲ့အချင်းထောင်အချုပ်ထောင်တွေကနိုင်ငံရေးအချင်းကြသူတွေဟာအချိန်မရွေးခေါ်ထုတ်တက်ဖြတ်နိုင်တဲ့အနေရများကိုရင်ဆိုင်ဖြတ်ကျော်နေရပြီးတော့အချင်းသားအခွင့်အရေးဖြစ်တဲ့ထောင်ပိုင်အတွင်းအသက်ရှင်ခွင့်ကိုပါပျောက်ဆုံးနေတယ်လို့ပြောပါတယ်အဆိုပါလုပ်ရက်တွေကြောင့်ပြည်သူလူထုတော်လှန်ရေးအင်အားစုတပိတ်အင်အားစုလူခွင့်ရေးအဖွဲ့များအနေနဲ့အချင်းဦးစီးဌာနရဲ့ဥပဒေမဲ့လုပ်ရက်တွေကိုစောင့်ကြည့်ပြီးတော့လက်တွေ့ကြတဲ့ကူညီမှုထီရောက်တဲ့အရေးယူမှုလူမှုရေးပြည်တံမှုတွေကိုထီရောက်အောင်ပြုလုပ်ပေးဖို့တိုက်တွန်းထားပါတယ်ဆက်လက်တင်ဆက်ပေးရှင်တဲ့တရင်ကတော့နေပြည်တော် MICC2 မှာအကြမ်းဖက်ဆဲအုပ်စုအကောင်ဆောင်တွေရောက်ရှိနေတယ်လို့ကြိုတင်တင်ရရှိတဲ့အတွက်အသေးခံဒုံးလေးနဲ့တိုက်ခိုက်ခဲ့တဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်အကြမ်းဖက်စစ်ကောင်စီအခြေစိုက်ရာနေပြည်တော်ရဲ့ MICC2 မှာအကြမ်းဖက်ဆဲအုပ်စုခေါင်းဆောင်တွေရောက်ရှိနေတယ်လို့ကြိုတင်တင်ရရှိတဲ့အတွက်အသေးခံဒုံးတွေနဲ့တိုက်ခိုက်ခဲ့တယ်လို့ရှားထိုးဝန်ဤပညာတပ်ဖွဲ့ကမနေ့ကထုတ်ပြန်လိုက်ပါတယ်နေပြည်တော် MICC2 ခန်းမမှာနိုဝင်ဘာလ25ရက်နေ့ကပြုလုပ်တဲ့အကြံဖက်စစ်တရဲ့ကြီးရည်လေးညှိနှိုင်းကုတ်ကဲရေးမှုဗိုလ်ချုပ်ကြီးမောင်မောင်ရေးက OCB ပြုလုပ်နေတဲ့ပွဲတစ်ခုကိုစေအုပ်စုခေါင်းဆောင်တွေတက်ရောက်မယ်ဆိုတာနဲ့ကြိုတင်သတင်းရရှိတဲ့အတွက်ရှားထိုးဝန်ဤပညာတက်ဖွဲ့ရဲ့ Cloud ဂျုံအဖွဲ့နဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနချုပ်တို့ပူးပေါင်းပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့အသိပေးထုတ်ပြန်ထားပါတယ်ရှားထိုးဝန်ဤပညာတက်ဖွဲ့ရဲ့ဒရုန်းတိုက်ခိုက်မှုကြောင့်လုံခြုံရေးဆောင်ရွက်နေတဲ့ရဲနဲ့စစ်သားချို့ထိခိုက်သေဆုံးမှုရှိတယ်ဆိုတာနဲ့မင်္ဂလာဆောင်ကိုလာတဲ့စစ်အုပ်စုနဲ့ဗိုလ်ချုပ်တချို့လည်းကြောက်လန့်ပြီးတော့ဝယုံသုံးကားထွက်ပြေးသွားတယ်လို့နေပြည်တော်အတွင်းသတင်းရင်းမြစ်တွေရဲ့ပြောကြားချက်ကိုကိုးကားပြီးတော့ရှားထိုးဝန်ဤပညာတက်ဖွဲ့ကဖော်ပြထားပါတယ်ရှားထိုးဝန်ဤပညာတက်ဖွဲ့ရဲ့ Cloud ချုံအဖွဲ့နဲ့နေပြည်တော်စစ်တိုင်းဌာနတို့ကပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့ကလည်းအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်တရုတ်ပြည်ခီးစင်ထွက်ခွာချိန်မှာနေပြည်တော်လေစိတ်ကိုဖစ်တွင်အသေးခံဒရုန်းတွေနဲ့တိုက်ခိုက်မှုပြုလုပ်ခဲ့ပြီးတော့အဆိုပါတိုက်ခိုက်မှုဖြစ်စဉ်မှာဗိုလ်မှူးတေဗိုလ်ကြီးတေတက်ချက်ကြီးတေတပ်သားနှင့်လေစိတ်လုံခြုံရေး2ဦးတို့သေဆုံးပြီးတော့12ဦးထဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်ထမံတင်ဆက်ပေးမှာကတော့နောင်ချုံမြို့နယ်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်တကြောင်ဒေသခံ18ဦးသေဆုံးပြီးတော့34ဦးဒဏ်ရာရရှိခဲ့တဲ့တဲ့င်းမှာနောင်ချုံမြို့နယ်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်တရဲ့လက်နက်ကြီးပစ်ခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံ18ဦးသေဆုံးပြီးတော့34ဦးဒဏ်ရာရရှိခဲ့တယ်လို့တောင်တမတော် TNL ကနိုဝင်ဘာလ25ရက်နေ့မနေ့ကထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာနိုဝင်ဘာလ1ရက်နေ့ကနေ25ရက်နေ့အတွင်းအကြမ်းဖက်စစ်တကနောင်ချုံမြို့နယ်မှာလက်နက်ကြီးပစ်ခတ်မှုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်ပြည်သူ18ဦးသေဆုံးပြီးတော့34ဦးဒဏ်ရာရရှိခဲ့တယ်လို့ဖော်ပြခဲ့တာပါအကြမ်းဖက်စစ်တပ်ကနိုဝင်ဘာလ24ရက်နေ့ည7နာရီချိန်မှာတအောင်ပြည်တပ်မဏိနယ်မြေအင်းဝိုင်းကျေးရွာပေါ်လက်နက်ကြီးနှလုံးပစ်ခတ်တိုက်ခိုက်မှုကြောင့်လက်နက်ကြီးထိမှန်ပြီးတော့တန်ကားတော်တစ်ပါးပြန်လည်လွန်မှုပြီးတော့ပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရှောင်ရှားဖို့ပြည်သူတွေအနေနဲ့စည်ရေးသတိရှိရန်လိုအပ်ပြီးတော့လူစုလူဝေးမပြုလုပ်ချဖို့နဲ့လေကြောင်းရန်ကာကွယ်မှုဆိုင်ရာအတိပေးထုတ်ပြန်ချက်တွေကိုလိုက်နာဆောင်ရွက်ဖို့လည်းလိုအပ်တယ်လို့ FSN နဲ့ TNN တွေသတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်
အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြတ်ချေမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှင်မပြည်မြို့နယ်ရင်နောက်ပြန်မလဲစေတီတော်လိုင်းတပိတ်စစ်တောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေက FCS ဝင်မှုမှာရင်းနှီးမြှုပ်နှံနေတာစုံတန်းတဲ့နောက်ပြန်မလဲစေတီတော်လိုင်းတပိတ်စစ်တောင်းဆိုတဲ့စာသားကိုကန်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှမပြည်မြို့နယ်မှာအောင်လန်လွှင့်မီရွှေတီတပိတ်စစ်ကြောင်းကတော်လန်တဆောင်နိုင်အဖြစ်နဲ့ဒီကနေ့မှာအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လွှင့်မီရွှေတီတပိတ်စစ်ကြောင်းနဲ့ Our Visitor Myanmar Boys ဆိုတဲ့စာသားကိုကန်ဆွဲပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှမပင်မြို့နယ်မှာအောင်လန်လွှင့်မီထောင်းသွင်းသည့်တပိတ်စစ်ကြောင်းကတော်လန်တဆောင်နိုင်ဖြစ်နေဒီကနေ့မှာအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကအောင်လန်လွှင့်မီထောင်းသွင်းသည့်တပိတ်စစ်ကြောင်းနဲ့ Our Visitor Myanmar Boys ဆိုတဲ့စာသားကိုကန်ဆွဲပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ဒေသခံတော်လန်ပြည်သူတွေကနှမြင်မြင်သက်မှုတွေကြားရကြပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေကိုနှင်းစင်ပြုလုပ်နေကြတာပါ။ဒါကတော့နိုဝင်ဘာလ28ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။